င်္ဂလာပါကျွန်တော်ကတော့ကျွန်တော်ရဲ့ပထမဦးဆုံးလူနဲ့စကားပြောပြီးရိုက်တဲ့ဗီဒီယိုပေါ့ဒီနေ့ဗီဒီယိုမှာကျွန်တော်ဘာကြောင်းပြောသွားမလဲဆိုတာကျွန်တော်အလုပ်ထွက်လိုက်တယ်ပေါ့ဟုတ်ပါတယ်ကျွန်တော်လွန်ခဲ့တဲ့2ရက်ကနေပြီးမှကျွန်တော်ဒီ main income ဆိုပေးနေတဲ့အလုပ်ကနေဒီမှာကျွန်တော်ထွက်ခဲ့လိုက်တယ်အလုပ်ထွက်ပြီးတော့ကျွန်တော်ဘာတွေဆက်လုပ်မလဲဆိုတဲ့ဟာတွေကိုဒီကပြောမှာပေါ့အရင်ဘာကြောင့်လုပ်ထွက်ခဲ့လဲပါတယ်လဲကျတော့ကျွန်တော်ပြောတော့ just focus in the present let's go ဒီဗီဒီယိုကိုပြောအပိုင်း3ပိုင်းခွဲထားတယ်ပထမအပိုင်းကတော့ကျွန်တော်အလုပ်ထွက်ခဲ့တဲ့အကြောင်းအချင်းချင်းပြောပြမယ်ပေါ့ဒုတိယအပိုင်းကျတော့ကျွန်တော်အလုပ်ကိုဘာလို့ဒီလောက်ကြီးတဲ့ risk ကိုယူခဲ့လဲဆိုတဲ့အကြောင်းပြချက်ရဲ့အနောက်မှာကျွန်တော်ရဲ့ income ကျွန်တော် second income တစ်ခုရှိရပေါ့အဲ့ဒီ income အကြောင်းပြောပြမယ်နောက်တစ်ခုကကျွန်တော်အဲ့ဒီ income ရဖို့အတွက်ဘယ်လို scale set တွေ scale အသစ်တွေကို improvement လုပ်နေရဆိုတဲ့အကြောင်းအခုအဓိကပြောပြပေးပါမှာဖြစ်တယ် so let's go ကျွန်တော်ဘာကြောင့်အလုပ်ထွက်ခဲ့လဲဆိုတော့ကျွန်တော်ဘာကြောင့်အလုပ်ထွက်ခဲ့လဲဆိုတာကိုမပြောခင်ကျွန်တော်ဘာလုပ်ခဲ့လဲဆိုတာကိုအရင်ပြောပြမယ်ကျွန်တော် Middle East မှာ Middle East ကနိုင်ငံတစ်ခုမှာကျွန်တော် restaurant manager အနေနဲ့2025 January လောက်ကကျွန်တော်စ join ခဲ့တယ်ပြီးတော့လွန်ခဲ့တဲ့2ရက်2025 November 17ရက်နေ့မှာကျွန်တော်ဒီထိုင်းနိုင်ငံကိုပြန်ရောက်တယ်ပေါ့ဒါပေမဲ့ခုကြည့်နေတဲ့သူတွေကကျွန်တော်ဒီဘက်မှာဘာဖြစ်ခဲ့လဲဘာတွေကြောင့်အလုပ်ထွက်ခဲ့လဲဆိုတာကိုသိချင်လို့ရှိရင်တော့ကျွန်တော်ဗီဒီယိုအသစ်တစ်ခုတင်ပေးမယ်ပေါ့ကျွန်တော် comment section မှာအဲ့ကြောင့်သိချင်တယ်ဆိုလို့ရှိရင်လာပြီးတစ်ခုရေးခဲ့လို့ရတယ်ပေါ့ဆိုတော့ကျွန်တော် favorite session how I get my second income ပေါ့ကျွန်တော်တို့လိုlowest middle class family တွေကလာတဲ့လူတွေအတွက်ကြတော့ကျွန်တော်တို့မှာပတ်စံပို့တာလွယ်ဘာမှလုပ်ပေးနိုင်တဲ့ဘာမှမလုပ်ပေးနိုင်ဘူးဆိုတဲ့မိဘလည်းမရှိဘူး sorry ကျွန်တော်တို့မှာပတ်စံပို့ပေးနိုင်တဲ့မိဘလည်းမရှိဘူးကျွန်တော်တို့ family ကိုပြန်ပြီးတော့ support ပြန်လုပ်နေရတယ်အဲ့ဒီအချိန်မှာကျွန်တော်တို့အတွက်ဒီ first income တခုရင်းနဲ့ရည်တည်ဖို့ဆိုတာနည်းနည်းခက်ခဲတယ်ပေါ့အဲ့ရက်ကြီးကောင်းရင်းကြီးဘယ်လိုပြောရမလဲအလုပ်ကောင်းရပြီးရက်တီကောင်းရက်တီအနေနဲ့လူတွေရှိတယ်ကျွန်တော်အတွက်ကတော့ကျွန်တော်ပုံမှန်လင်းပြောရရင်ကျွန်တော် graduate university ကနေ graduate မဖြစ်သေးဘူးကျွန်တော်လေးလာနေဘာသာလဲအမိုင်း major ဆိုတော့so အဲ့ကနေမှကျွန်တော်အဲ့ဒီကျွန်တော်တင်နေတဲ့ကrelative feed နဲ့ပတ်သက်ပြီးတော့အလုပ်ရနိုင်နေမိကြလည်းမဟုတ်တော့ကျွန်တော်အခြား skill set တွေကိုလိုက်ရှာရတယ် so အဲ့ဒီကနေမှကျွန်တော်ဘာတစ်ခုတွေ့သွားလဲဆိုတော့အရင်စိတ်ဝင်စားတယ်ဒီကျွန်တော်တို့ investing ပေါ့ကျွန်တော် stock investing trading အဲ့ဒါတွေကိုကျွန်တော်ပြီးသွားတယ်အဲ့ဒီဟာတွေကိုကျွန်တော်2024ဒီဇင်ဘာလောက်မှာကျွန်တော်စပြီးတော့လေ့လာဖြစ်တယ်ပေါ့2024ဒီဇင်ဘာလောက်မှာကျွန်တော်အဲ့ဒါကိုစပြီးတော့လေ့လာဖြစ်တယ်အစီလုံးဝပြည့်ပါတယ်ပြောမယ်အစီလုံးဝပြည့်ပါတယ်ကျွန်တော်အတွက်ပြောတာပါကျွန်တော်အခုဒီကနေစပြီးတော့ရှေ့ဆက်ပြောမယ်အကြောင်းအရာတွေက financial advice လုံးဝမဟုတ်ပါဘူးကျွန်တော်ထပ်ပြောပါမယ် financial advice လုံးဝမဟုတ်ပါဘူးကျွန်တော်အခုရှင်းဆက်ပြီးတော့ဆက်ပြောမယ့်ဟာတွေ knowledge sharing တတာဖြစ်ပါတယ် so 2025ဒီလောက်မှာ2024လောက်နှစ်ကုန်ကနေလောက်မှာကျွန်တော် crypto စပြီးတော့လေ့လာဖြစ်တယ်ပေါ့လေ့လာပြီးတော့ကျွန်တော်ဒီနိုင်ငံပြောင်းရွှေ့2025 January မှာဒီ Middle East ဘက်ကိုသွားနေပတ်သက်ပြီးအဲ့ဒါကိုတက်မလုပ်ဖြစ်ဘူးပေါ့ကျွန်တော်ဇက်မလုပ်ဖြစ်တာ2025မေလောက်မှာစလုပ်ဖြစ်တယ်မေလောက်ကနေစပြီးတော့မေ June July August September စတဲ့ကျွန်တော် entity လေးစဝင်လာတယ်ပေါ့ entity လေးဒီစဝင်လာတဲ့အချိန်မှာကျွန်တော်နဲ့ကိုကျွန်တော်နည်း confident လေးစရှိလာတယ်အဲ့ဒီချိန်ကနေစပြီးတော့ကျွန်တော် trading လေးနည်းနည်းလုပ်တယ်ပေါ့ဒါပေမဲ့ကျွန်တော်အများစုလုပ်တာကျွန်တော် investment လုပ်တာပါကျွန်တော်စီတက်တဲ့ story ကိုကိုင်ထားတယ်ဝေထားတယ်စီတက်လို့ကျွန်တော်စိုက်စီးရရင်တော့ကျွန်တော်ပြန်ရောင်းဖြစ်တယ်ပေါ့ကျွန်တော်အဲ့ဒါပဲအများဆုံးလုပ်ပါတယ်ကျွန်တော် trading ကတော့ကျွန်တော် 20% 30% လောက်ပဲကျွန်တော်လုပ်ဖြစ်တယ်အဲ့ကနေမှကျွန်တော် income တစ်ခုရနေတယ်ပေါ့ income တစ်ခုရနေ amount တစ်ခုကျွန်တော်အင်ကိုထောက်ပံ့နိုင်နေကျွန်တော်အတွက်ကျွန်တော်သုံးနိုင်နေပေါ့သုံးနိုင်ခဲ့တယ်ပြီးကျွန်တော်လွန်ခဲ့တဲ့လလောက်မှာကျွန်တော်ဗီဒီယိုတစ်ခုတင်ခဲ့တယ်ပေါ့ဒီကျွန်တော်ရဲ့ page မှာအဲ့ဒီဗီဒီယိုမှာကျွန်တော်
ကျွန်တော်ရဲ့ income source ကလည်းဟုတ်ပြီねကျွန်တော်ဒေါ်လာ900ရှာနိုင်မယ်ရှာမယ်ဆိုတဲ့ဒီ challenge တခုကိုခေါ်လိုက်တယ်ဒါပေမဲ့ဒေါ်လာ900အများစုအတွက်ကတော့ဘာမှမဟုတ်ပါဘူးဒါပေမဲ့0ဒေါ်လာ900ဆိုတာဆိုလို့ရှိရင်ဒါဟုတ်သွားပြီဘုလင်းပြောရင်ကျွန်တော်အတွက်တက်ကတော့0ဒေါ်လာ900ဆိုတာね900ဆိုတာကျွန်တော်တို့တော်တယ်များတဲ့အမောင်းကိုပြောလို့ရတယ်ဆိုတော့ကျွန်တော်ဒေါ်လာ900ကနေကျွန်တော်ဘယ်လောက်ကျန်လဲဆိုတော့တစ်ချက်ပြမယ်ဒီမှာတစ်ချက်လောက်ကြည့်လို့ရတယ်ကျွန်တော်ဒေါ်လာ900ကနေဘယ်လောက်ကျန်လဲဆိုတာကျွန်တော်ညာလာမသိဘူး6ဒေါ်လာ6ချက်လောက်တော့ကျန်ပါတယ်ဘယ်လို6ချက်ကျန်လဲဆိုတော့ကျွန်တော် Twitter ကနေမှဒေါ်လာ80လောက်ရနေပြီကျွန်တော်ဒီနိုင်ငံအပြောင်းရွှေ့တွေကျွန်တော်ထုတ်သုံးလိုက်တဲ့အတွက်ကြောင့်6ချက်ပဲကျန်တော့ကျွန်တော်ကတော့ဒီ challenge ကို female လို့တော့နည်းနည်းမြင်မိနေတဲ့အတိုင်းပဲကျွန်တော်မှအချိန်ရှိသေးတဲ့အတွက်ကျွန်တော် set join နေအောင်မယ်ဒီဒေါ်လာ900 challenge ကိုနောက်ကျရင်လည်း video တစ်လုပ်ပေးပါအောင်မယ်အဲ့တော့ကျွန်တော်အလုပ်ထွက်လိုက်တယ်ပေါ့အလုပ်ထွက်တော့အလုပ်ထွက်တဲ့အချိန်မှာကျွန်တော်လည်းမပတ်စံမရှိဘူးကျွန်တော် invest လုပ်ထားတဲ့ငွေတွေကနေယူသုံးပြတယ်ကျွန်တော်အဲ့ဒီကနေမှ confidence ကိုရလာတာကကျွန်တော်ကိုယ်တိုင်ကတစ်လားဆိုကျွန်တော်ကိုယ်တိုင်တစ်လားဝင်ငွေတစ်ခုလုံးနိုင်တဲ့အချိန်မှာဘာဖြစ်လို့သူများအလုပ်ကိုဘယ်လိုမျိုးသွားလုပ်နေမှာလဲပေါ့ကျွန်တော်အဲ့အချိန်မှာအကျွေးတစ်ခုဝင်လာပြီးတော့အဲ့လို risk ကိုယူဖြစ်သွားတာပေါ့ဆိုအခုဒီမှာကျေးဇူးတင်စရာရှိတာကကျွန်တော်ကောင်းပါလိမ့်ပေါ့ကျွန်တော်အခုအနောက်မှာမြင်တဲ့အတိုင်းကျွန်တော်ကဘယ်လိုဆိုကျွန်တော်ကောင်းပါလိမ့်ရဲ့တိုက်ခန်းမှာနေနေတယ်ကျွန်တော်ပုံမှန်လေးပြောရင်တပြားမှပေးစမ်းမလို့So today I'm really appreciate for your help. I'm really appreciate for your support. I love you again and again. You are the best. So sorry. So ကျွန်တော်ပြန်ဆက်ရရင်အဲ့ဒီကနေမှကျွန်တော်ဝင်ငွေရနေပေါ့ So နောက်ဒုတိယချက်ကတော့ကျွန်တော်ရဲ့ outcome control ပါဒီအလုံးမရှိတော့တဲ့လူတယောက်အတွက်ဒီပြောရမလဲကျွန်တော်income source မရှိတော့တဲ့လူတယောက်အတွက်အရေးကြီးဆုံးကတော့ကျွန်တော် outcome control ပါကျွန်တော်အခုလောလောဆယ် outcome control ကိုဘယ်လိုလုပ်နေလဲဆိုတော့ကျွန်တော်တကကောင်းတာကျွန်တော် company တက်ခံမိုင်းနေရအဲ့တော့ကျွန်တော် run ကမကုန်ပေါ့နောက်တစ်ခုကကျွန်တော် gym ဆော့တယ်ပေါ့ gym ဆော့တဲ့အတွက်ကျွန်တော် supplement ဘိုးတွေကျွန်တော်တောက်တဲ့စီဝေးပါညာပေါ့အဲ့အတွက်ဒီအစားတောက်တွေကယ်လိုရီပြအောင်စားရတယ်အဲ့ဒါအတွက်ကဈေးကြီးတယ်အဲ့အတွက်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့အိမ်မှာချက်စားတယ်ဒီ supplement ကိုလည်းတတအားလေးရှာဝယ်တယ်ပေါ့ outcome control ကိုကျွန်တော်ထိန်းထားတယ်ပေါ့ကောင်းတာတကူကကျွန်တော်ကဆက်လေးမတော့ဘူးပြီးတော့လို့မျိုးဒီလို့မတူတဲ့နေရာတွေမှာသုံးလို့မရှိဘူးကောင်းတာတကူကစားတာနဲ့ supplement ဝယ်တာနဲ့ကျွန်တော် company အတွက်ကြီးပဲ so I can fix ကျွန်တော်ဘယ်လိုရထိန်းချုပ်နိုင်နေပေါ့အဲ့ဒါနောက်ဆုံးတစ်ခုနေရတော့ကျွန်တော်အခု new skill set နဲ့ကျွန်တော် improvement ဖြစ်လာတဲ့ဟာပေါ့အခုဒီ video ကြည့်နေလို့ရှိရင်ကျွန်တော်လုပ်နေတဲ့ video မှာအမှားတွေအများကြီးပါကောင်းပါနိုင်တယ်လုံးဝအမှားတွေအများကြီးပါကောင်းပါနိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်ပထမဦးဆုံးဒီကင်မရာနဲ့ထိုင်ပြီးစကားပြောတဲ့ video ပြီးတော့ကျွန်တော်မိုင်းမရှိဘူးတွေ့တယ်မှာကျွန်တော်ဖုန်းနဲ့ပြောနေတယ်ကျွန်တော်ဖုန်းနဲ့ကြည့်လိုက်ပါကျွန်တော်ဖုန်းဒီလိုမျိုးလေးအဲ့တော့ကျွန်တော်ဖုန်းနဲ့ပြောနေတယ်ပြီးတော့ကျွန်တော်ဒီလိုမျိုးဘယ်လိုပြောမလဲကျွန်တော်ဒီ skill တကူ improvement စလုပ်နေရပေါ့ကျွန်တော်လုပ်နိုင်မယ်လို့တော့ယုံကြည်နေတယ်ဒါကျွန်တော်ဆက်လက်လုပ်နေတယ်အဲ့ဒါအတွက်ကြောင့်မလို့ and then I can make it guys so နောက်တစ်ခုကကျွန်တော် skill မှာကျွန်တော်နောက်တစ်ခုရှိကောင်းတဲ့ skill ရတော့ခြင်းပဲဒါပေမဲ့ဒီမှာတစ်ခုကြိုပြောထားမှာကောင်း trainer တယောက်မဟုတ်ဘူးကျွန်တော်တစ်ခုကူညီပေးနိုင်တာ calorie နဲ့ပတ်သက်တဲ့ deficit ကိုကျွန်တော်ပြောပြပေးနိုင်တယ်ပြီးလို့ရှိရင် posture movement ဆော့တာတွေဒီ workout split တွေအဲ့ဒီတော့ကျွန်တော်ကူညီပေးနိုင်တယ်တကယ်လို့ကျွန်တော်အကူအညီလိုချင်တယ်ဒီကျွန်တော် weighting trainer မဟုတ်တာတော့မှလက်ခံပေးနိုင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page မှာလာပြီးတော့မေးလို့ရတယ်ကျွန်တော် face ကတက်နဲ့ကျွန်တော်နဲ့အတူတူဆော့ချင်တဲ့လူတွေဆိုလို့ရှိရင်လေဒီကျွန်တော်နေတဲ့ဒီ Lakavan FPT ချင်းမှာလာပြီးတော့ဆော့လို့ရပါတယ် so ဒီနေ့ video ကတော့ကျွန်တော်ဒီလောက်မှာပဲအဆုံးသတ်လိုက်မယ်ဒီနောက် video တွေမှာရေလို့ကျွန်တော်တို့ Middle East ကနေမှာဘာကြောင့်အလုပ်ထွက်ခဲ့လဲဆိုတဲ့ဟာတွေကိုသိချင်လို့ရှိရင်တော့ comment မှာလာပြီးတော့မေးလို့ရတယ်ကျွန်တော်ပို့ပြီး
အဲ့ဒီဟာအကြောင်းအသေးစိတ်ပြပြပေးပါမယ်အခုရင်လင်းပြောရင်တော့ကျွန်တော်ဒီဘယ်လိုလုပ်ထွက်ခဲ့လဲဆိုတဲ့ဒီအရင်လို့ကိုဒီဘယ်လိုပြောရမလဲဒီ blame လိုမျိုးဖြစ်မယ်ဟိုဗီဒီယိုမျိုးတော့ကျွန်တော်လုံးမှာမဟုတ်ဘူးကျွန်တော် experience တက်ကိုပဲကျွန်တော် video လုပ်ပြီးတော့တင်ပေးမယ်so guys thank you for watching all the best